turning point က2015မှာစခဲ့တာပေါ့နော်2015မှာမြန်မာ idol အဖွဲ့အနေမှာကျွန်တော် interview call ပြုတယ်တွေ့ခဲ့ပေါ့နော်2016မှာကျွန်တော်တို့ကမြန်မာ idol season 1စလွှင့်တဲ့အချိန်မှာကျွန်တော်က2016မှာ host အနေနဲ့မြန်မာ idol host အနေနဲ့ negative points of view ကနေအရင်စအောင်မြင်တာပေါ့ Facebook ပေါ်မှာအကြရတယ်လို့အချိန်ဆွဲတယ်လို့ပရိသတ်ပေါ်မှာဟောဗာလေပြိုင်ပွဲဝင်နေပေါ်မှာမညာဘူးလို့ပါလို့ show business ဆိုတော့နားမလည်ခဲ့ပဲနဲ့ကိုယ်အမှုပညာလောကသားတွေတော့ပြောကြတာအော်မင်္ဂလာပါဟိုကျွန်တော်က2000ခုနှစ်10တန်းဆောင်ပွဲပြီးတဲ့ကဒီအမှုပညာလောကတွေဝင်ခဲ့တာဗောနော်အဲမင်းသားဖြစ်ခြင်းနဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ဝင်ခဲ့တယ်ဒါပေမဲ့မင်းသားဖြစ်ဖို့ဘယ်လမ်းကြောင်းရှောက်အောင်မလဲဆိုတော့အကြောင်းတွေလည်းမရှိဘူးအဲ senior တွေလည်းမရှိဘူးနီးပြိုက်တွေလည်းမရှိဘူးအသိမိတ်ဆွေလည်းမရှိခဲ့ဘူးအဲ့မှာမကုပ်ပြစ်ခြင်းတဲ့အကြောင်းကိုဆက်လျှောက်ခဲ့တယ်ဒါပေမဲ့ income တစ်ခုရလာဖို့အတွက်ကတော့ကို့အတွက်မိဘစီကလက်ဖြတ်မတောင်းခြင်းဘူးလေအဲမိဘဟိုခက်ခဲလည်းခက်ခဲမယ်ကို့ရောအမြဲတမ်းမိုးဘိုးတွေပဲပေးနေចောင်းတန်းစိတ်တွေရဆောက်ပေးနေရတဲ့အတွက်ကြောင့်မလို့ကိုလည်းကိုပိုင်ကို့ကိုပတ်စံရှာခြင်းနဲ့စိတ်အမြဲရှိတယ်အဲ့တော့ဆေးကျော်သက်မာတွေကကိုပိုင်အလုပ်လုပ်ပြီးရောကို့ကိုအလုပ်ရှာပြီးရောပတ်စံရှာတယ်ပတ်စံရှာနေဒီအမှုပညာအလုပ်ကိုရာနိုမင်းသားဖြစ်လို့နေပေါ့နော်အဲ့နှစ်ပေါင်းအခုချိန်ကြီးဆို20ကျော်သွားပြီပေါ့အဲစိတ်ထဲကြတဲ့အချိန်တွေလည်းရှိတယ်ဘယ်တော့မှတော့ဟိုဒုံဒုံကြပြီးတော့ဟိုမြေပေါ်လဲကြလောက်တဲ့တိတော့မဖြစ်ခဲ့ဘူးအာဆက်လျှောက်မယ်ရှင်းတတ်မယ်အဲဖြစ်နိုင်မဲ့အသက်အရွယ်မှာဖြစ်ကိုဖြစ်ရမယ်အဲ့လို drive ပဲလုပ်ခဲ့တယ်မဖြစ်လည်းဘာမှမဖြစ်ဘူးဆိုပြီးတော့နေခဲ့တယ်ပေါ့နော်ဒါပေမဲ့ငါဝါသနာပါတာငါအမှုပညာအလုပ်ငါအမှုပညာကိုချစ်တယ်ဒီလိုမျိုးနဲ့ကျွန်တော်တို့ drive လုပ်ခဲ့တာပေါ့နော်အဲ့မှာ2002ခုနှစ်မှာကျွန်တော် talent model မှာသင်တန်းစတက်ခဲ့တာပေါ့နော် model သင်တန်းစတက်ခဲ့တော့အဲ modeling နဲ့ပတ်သက်ပြီးရောဟိုအကပိုင်းကျွမ်းကျင်နေဆိုပြီးဒီ group like ကတာလေလွယ် entertainment season တွေမှာကတာ season တွေပဲလုပ်လာတယ်အပျော်သဘောအနေနဲ့ပဲကကျင်တာဆိုတော့လေအဲအဲ့ဒါမှာ show တွေလျှောက်နောက်ပိုင်းလဲကြလေကြအောင်အပြင်မှာအလုပ်လုပ်ဖို့ကြတော့အပြင်မှာလုပ်ဖို့တည်တဲ့ခါကြတော့ fine နေဆောင်ရတဲ့ခါကြတော့အစင်မပြေဘူးအစင်မပြေတော့ရောကြေးပေးစာချုပ်ကိုယော်ပြီးထွက်ခဲ့တယ်ပေါ့နော်2000နဲ့အဲ2000ဟွာလောက်မှာပေါ့2003 2004 5လောက်ပေါ့2005လောက်မှာပေါ့မှ2008ခုနှစ်လောက်မှာကျွန်တော် family entertainment မှာနောက်ခံစကားပြောဆိုပြီးတော့လုပ်တယ်ပေါ့အဲကြားထဲမှာလဲ career change နေအများကြီးပေါ့အဲချိန်တော့အတိခဲ့တာကတော့လေအခုချိန်မှာပြန်ပြောတဲ့စနစ်ကြတဲ့ပြန်ပြောနေပေါ့လေအရင်တော့ကတော့ကိုယ့်ရဲ့အစိတ်ကကောင်းတာလုပ်မယ်ကောင်းတာဖြစ်မယ် drive လုပ်ခဲ့တာပေါ့နော်အဲ့လိုတွေပဲလုပ်ခဲ့တယ်အဲဘာလဲဆိုလို့ရှိရင် soft scale တွေဖြည့်တယ် hard scale တွေဖြည့်တယ်အများရန်လေအဲကိုယ့်ရဲ့အဲ scale တွေကိုဖြည့်တယ်ငါဘာတက်ပညာတက်ရမလဲဒီလုပ်လို့ရင်ငါဘာတက်ပညာတက်ရမလဲဟိုလုပ်လို့ရင်ဘာတက်ပညာတက်ရမလဲအဲ့အတက်ပညာနဲ့ဆက်လျင်းတဲ့အရာမှန်သမျှကိုသင်ကြားတက်မြောက်တယ်အဲအဲ့လိုမျိုးနဲ့ပဲအဲဒီလိုတပြေးပြေးနဲ့ဖြစ်လာတာပေါ့နော်ဟုတ်ကဲ့အဲဟိုရုပ်ရှင်တွေရလို့ပေါ့နော်ရုပ်ရှင်တွေရလို့ပေါ့ငါဖြစ်ကိုဖြစ်ရမယ်ငါအဲ့လိုမျိုးကြီးမရှိဘူးအဲသွားတယ်လုပ်ကြည့်တယ်မအောင်မြင်โอเคဒါငါစိတ်တက်ကြစရာမဟုတ်ဘူးငါကြိုးစားမယ်ငါထပ် try မယ်ငါနောက်တစ်ခုပါလုပ်လို့ရမယ်နုပညာနဲ့ပတ်သက်ပြီးငါပါလုပ်လို့ရမယ်အဲ့လိုမျိုးပေါ့အသိမိတ်ဆွေမရှိဘူးโอเคရတယ်ငါဘလို့နေရပါလို့ရရှင်တဖြည်းဖြည်းနဲ့မြင်နိုင်သေးရှိလေအဲလိန်စားညက်စားတဲ့လူတွေလည်းအများကြီးတွေ့ခဲ့တာပေါ့လေနော်မင်းလာခဲ့ shooting လာခဲ့shooting ရဲ့နောက်ကနေမှဟိုဗာလေ shooting ကားပေါ့ shooting ကားလေးနဲ့ကြောပိတ်တလုံးနဲ့လိုက်သွားဟိုနေရာပါမယ်ဒီနေရာပါမယ်တခမ်းမှမပါပဲပြန်ရတဲ့နေ့တွေလည်းတဘောကြီးပဲနော်ဟိုလည်းဟိုကလေးပါမယ်ဒီကလေးပါမယ် moral agency ကနေမှ okay ပါမယ်ကြောင်ညာရရမယ်ဆိုပြီးအညီဝစားတွေကုန်ကြခံပြီးဝဲဟိုလက်တောင်ပါဖို့အနေနဲ့လက်တောင်မပါဘူးလူတွေများတယ်ဆိုတဲ့ဟာကိုပဲဂုံကိုယူလိုက်တာလေကြောင်ညာထဲမှာအဲ့တော့အရင်တော့လိုမျိုးအဲဒီခစ်လိုကျွန်တော်အခစ်လေပေါ့နော်ဗီဒီယိုခစ်လိုမျိုးအက်စတာတို့ဒေါ်တာတို့မရှိခင်မှာ model တွေပဲငှားပြီးတုံးခဲ့ရတာဆိုတော့ကျွန်တော်တို့ကအဲ့ live မှာကျင်လည်ခဲ့ရတယ်ဆိုတော့မသိဘူးကိုရီးယားဒီအောက်ခြေပေါ့နော် foundation ကစတယ်ဆိုတာမျိုးကိုအော်မသိဘူးဒီလိုပဲလုပ်ခဲ့ရတယ်ဗျဟိုကြောင်ညာမှလည်းပါတယ်ဒီကြောင်ညာမှလည်းပါတယ်ဒါပေမဲ့လူလုံးပါသလားဆိုတော့မပါဘူးလူအများကြီးကြားထဲမှာပဲပါခဲ့ရအောင်အော်ဟိုဗလဲဟိုရုပ်ရှင်မှာဆိုလဲမင်းသားမင်းသမီးရဲ့တငယ်ချင်းအများကြီးကြားထဲမှာတက်ရောက်ပေါ့ဟဲ့အဲ့လိုမျိုးလေးနေပဲစခဲ့တာဗျဟိုအဲ့ဒါနဲ့ဟိုဗလဲခုနကလာခဲ့ဒရိုက်တာနဲ့တွေ့ရမယ်ဒီညမှာမင်းသမီးငွေတွေအများကြီးတော့လိမ်မခံရအောင်အချိန်နဲ့လိမ်ခံရတာအချိန်နဲ့လိမ်ခံရတာဗျဟုတ်ကိုမချမ်းသာမှန်းသိလို့လားမသိဘူးငွေတော့မလိမ်ကြောင်း Turning point က2015မှာစခဲ့တာပေါ့နော်2015မှာမြန်မာ idol အဖွဲ့အနေမှာကျွန်တော် interview call ပြုတယ်တွေ့ခဲ့ပေါ့နော်2016မှာကျွန်တော်တို့ကမြန်မာ idol season 1စလွှင့်တဲ့အချိန်မှာကျွန်တော်က2016မှာ host အနေနဲ့မြန်မာ idol host အနေနဲ့ negative points of view ကနေအရင်စအောင်မြင်တာပေါ့ Facebook ပေါ်မှာအကြတယ်လို့အချိန်ဆွဲတယ်လို့ပရိသတ်ပေါ်မှာဟောဗာလေပြိုင်ပွဲဝင်နေပေါ်မှာမညာဘူးလို့ပါလို့ show business ဆိုတော့နားမလည်ခဲ့ပဲနဲ့ကို့အမှုပညာလောကသားတွေတော့ပြောကြတာ
academy ပြေးဝဲမှာဆိုလို့ရှိရင်ကိုယ့်တဲ့ academy တွေဝိုင်းရင်ထားတဲ့သူကဒီကောင်ပိုင်တော့ငါတို့တော့ dream bat တော့ဆောင်ရမှာပဲလို့ပါလို့ state တင်တာတွေပေါ့နော်အဲပြီးတော့မှစင်မောဆင်းလာမှာတားလေးဥဟာချစ်လို့စတာနော်ဆိုရယ်ဒါမျိုးတွေပေါ့လေကြီးစရာတိတ်ကောင်းခဲ့တာပေါ့နော်အဲအဲ့လိုမျိုးတွေကြုံတွေ့ခဲ့ရတဲ့အချိန်မှာအဲ့ဒါကိုလည်းကျွန်တော်မြစ်တာမပြတ်ခဲ့ဘူးကို့လို့ပဲကို့လို့ခဲ့တယ်ပေါ့နော်ငါဘယ်လိုလုပ်ရမလဲငါဘယ်လိုစူးစမ်းရမလဲငါအောင်မြင်လာရင်ဒါမှမဟုတ်ငါတိုးတက်လာရင်အဲငါလှုပ်ချင်တာလေးတွေငါဆွဲခေါ်ချင်တာလေးတွေငါချပြချင်တာလေးတွေဆိုတာမျိုးอ่ะဥမာပြောင်းလဲချင်တာပေါ့နော် environment ကို next generation အပေါ်မှာပြောင်းလဲချင်တာလေးတွေရှိရင်ငါပြခွင့်ရမယ်ငါလေ့လာထားတဲ့အသိပညာငါတက်ထားတဲ့ဗဟုသုတကိုငါ sharing လုပ်ခွင့်ရမယ်ဆိုရဲအသိနဲ့ပဲသွားခဲ့တာပဲများတယ်ငါအောင်မြင်ရမယ်ငါဟိုဟာဝယ်မယ်ဒီဟာဝယ်မယ်ဆိုတာထက်ပေါ့နော်ငါဘယ်လိုနေရာရောက်ရမယ်ငါဘယ်လိုကားကြီးတွေနဲ့ငါတူတူဝီသွားရမယ်ဆိုတာထက်အဲ့ဒီစိတ်တော့ပိုများခဲ့လို့ ਨੇ ထင်ပါတယ်အဲ့လိုပဲမယ်ကိုပြန်ပေးတယ်လို့ပဲမြင်ပါတယ်ကျွန်တော်ကတော့လေဟုတ်ဟုတ်ကဲ့ကျွန်တော်ကလေအဲစပြီးတော့ပေါ့နော်အနုပညာကိုဝါသနာပါပြီဆိုတော့ရုပ်ရှင်တွေတအားကြည့်ခဲ့တာမြန်မာကားကြီးလည်းကြည့်တယ်စက်တလိုက်ကလွှင့်နေကားကြီးလည်းအများကြီးကြည့်ခဲ့တယ်အဲ့ဒီတပြိုင်တည်းထဲမှာပဲဟိုရှိုးတွေလာတယ်လေနိုင်ငံခြားရှိုးတွေလာတဲ့ခါမှာစလောင်းတွေခက်စားတယ်လေအကြီးကြီးတွေစလောင်းတွေခက်စားတယ်အဲ့ဒီစလောင်းတွေခက်မာတွေကအဲ့ဒီရှိုးတွေကိုကြည့်ခဲ့တာAmerican Idol တို့ Got Talent တို့စသဖြင့်ပေါ့နော် Show Box Next Top Model တို့စသဖြင့်အဲ့ဒီ Show Box များစွာကိုကျွန်တော်ကြည့်ခဲ့တာ TLC မှာဆိုလဲဒီခရီးသွားတဲ့အစီအစဉ်တွေအများကြီးလာတယ်လေအဲ Travel အစီအစဉ်မှာ Travel Channel မှာဆိုလဲအဲ့ဒီဟာတွေအများကြီးကြည့်ခဲ့တော့ကျွန်တော်စိတ်ထင်မသိတဲ့စိတ်ကဝမ်းစာတွေဖြည့်မိနေတယ်လည်းတွေ့ပါတယ်ငငယ်ရဆော့ရင်ရအစကျွန်တော် Academy ပေးပွဲပြီးရင်ကျွန်တော်မောင်နှမတွေနဲ့ဆော့ရင် Academy ပေးပွဲတိုင်းဆော့တာကျွန်တော်ကဂျင်ရတဲ့သူအဲကျွန်တော်အတော်ရီအဲနေရဒေါ်ရီလာတယ်ဆိုလို့ရှိရင်ကျွန်တော်က entertainment လုပ်ပေးတာကျွန်တော် TV စီစဉ်ကြညာပြတာရူမောင်နှမတွေဆော့တာအဲအဲ့လိုမျိုးတွေပဲဆော့ခဲ့တာဆိုတော့တကယ်လို့ဒါကျွန်တော်တို့ရဲ့ parenting တွေကောင်းခဲ့မယ်ဆိုလို့ရှိရင်အဲကျွန်တော်တို့ပို့ပြီးတော့မှဒီထက်ပို့ပြီးတိတိယောက်ယောက်နဲ့နေရာတစ်ခုပို့ရမယ်လို့မျှော်လင့်ပါတယ်အဲဒါပေမဲ့ဒီအချိန်မှာဒီလိုရတာလဲကျင်နေပါတယ်ဟုတ်အများသောအားဖြင့်တော့အတန်ကိုပေါ့ချီးကျူးကြတာများတယ်ကျွန်တော်ကတော့လူမျိုးပေါ်ဝင်ကားစားတွေကဒီအတန်ကြီးဖြစ်လို့ကိုယ်နဲ့ယဉ်နီးနေလို့လားတော့မသိဘူးကျွန်တော်အတွက်ထူးခြားတယ်ဆိုတာတော့တိတ်ခံစားမှုမရှိဘူးပေါ့နော်အဲသူများအတွက်ကတော့ဒီအတန်ကြီးဟိုကမ္မထန်းတန်တို့စသဖြင့်စကြတော့ပေါ့နော်ကျောင်းဆရာတန်တို့ဩဇာအာဏာသကောင်းနေတို့ဘယ်တန်ကြီးတို့ဒီလိုမျိုးတော့ချီးကျူးဂုဏ်ပြုတာတွေလည်းရှိတယ်အဲလောင်ပြောင်တာတွေလည်းရှိတာပေါ့လေမျိုးစုံပေါ့အလွာမတူအသွေးမတူအမြင်မတူအော်စဉ်းစားဉာဏ်အတွေးခေါ်မတူ lifestyle မတူတဲ့အလွာတိတိယပြောတာဆိုတော့လေအများကြီးရဲ့ဇကားတွေလည်းကြောက်ဘူးတာပေါ့ဟုတ်အဲအเจ้าကတော့ monitor စာခေါ်ရတဲ့ဇကားပြောတဲ့လူမှတ်ရတယ်ခုံမော်တက်ခိုင်းရတယ်ဆိုတော့ကျွန်တော်က teacher pad ပေါ့နော် teacher မွေးထားတဲ့တိရစ္ဆာန်လေးလိုပဲ teacher pad ကလေးဖြစ်ခဲ့တာပေါ့အဲတချို့လူတွေကတော့တိတ်မကြိုက်ဘူးပေါ့လေဆရာမချစ်တဲ့သမင်းကြီးဆွဲကြိုင်ဟိုချင်းဆွဲတဲ့ကောင်လေးတွေဖြစ်ခဲ့တာဆိုတော့အဲတချင်းကတော့ professional ဆိုဖို့မရှိဘူးကျွန်တော်တချင်းကိုဝါသနာရပဲကိုဘယ်လိုမျိုးတချင်းလေးတွေဆိုလဲအဲတချင်းဆိုပေးပါအောင်ဆိုတော့အဲပွဲလေးတွေမှာတချင်းဆိုပေးတာမျိုးတလောက်ပါပဲဟုတ်ဟောချစ်ချင်းမုန်းကြီးမရှိပါဘူး back comment ပေးတဲ့ကိုယ့်ရဲ့ဒီ industry တွေကလူတွေအပေါ်မှာရောအဲဟိုအပေါ်မှာအချိန်ရပဲတက်တည်ပြသွားတာလေအရာရာအချိန်ရတက်တည်ပြသွားပါလိမ့်မယ်အဲ့အချိန်တိုင်းတာတခုရောက်လာလို့ရှိရင်အဲဘာဘယ်သူဘာလုံးနေတယ်ဆိုတဲ့အရာတက်တည်ပြသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ revenge လည်းမရှိဘူးချစ်ချင်းမုန်းခြင်းလည်းမရှိဘူးအဲ့ဒီဟာကိုပဲကျွန်တော်လက်ကင်ထားတယ်အချိန်တိုင်းဖြစ်ပြီးပြတ်သွားတာပဲလေအဲ့ဖြစ်ချင်းပြတ်ချင်းသဘောတရားကိုလက်ကင်ထားတယ်ကျွန်တော်အခုတည်မြဲနေတဲ့ဟာကလည်းတစ်ချိန်ကျရင်ပြီးသွားမှာပဲအခု interview လည်းဒီတိုင်းပဲဖြည်တာဖြည်နေခဏနေပြီးသွားမှာပဲကြည့်တာကြည့်နေတယ်ကျွန်တော်ပြောလိုက်တာကိုအော်ကြည့်တုံးတာ all in ara ဖြစ်သွားမှာခဏနေကျပြီးသွားမှာပဲဒါပါပဲဒီသဘောတရားကိုအဲလက်ခံနိုင်မယ်ဆိုရင်အလုံးအဆင်ပြေနေမှာပေါ့နော်အနုပညာရှင်တိုင်းမှာတော့ဒီဘယ်လိုပြောမလဲ hope ဆိုရဲညှော်လင့်ချက်ကလေးကြာနုပညာရှင်ကိုယ်စီတိုင်းမှာရှိကြမယ်နဲ့တူတယ်အဲဘယ် level မှာမဆိုရှိတတ်ကြပါလိမ့်မယ်ကိုငငယ်တော့တော့မှစာတော်ဝင်စုချင်းမြင့်ခံခြင်းနဲ့စိတ်ကလေးရှိတဲ့ရတဲ့အဲလူသားဆန်ဆန်လူတွေဆိုတော့ဒီစိတ်ကတော့ရှိတာကြီးပဲမရှိဘူးလို့ပြောရင်တော့ညာညာကြတာပေါ့လေဒါပေမဲ့တန်သေးရဲ့လားဆိုတာပြန်စဉ်းစားပါနော်ဟုတ်တန်သေးရဲ့လားပေါ့အကယ်ဒမီကတန်သေးရဲ့လားကို့အတွက်တန်သေးရဲ့လားစဉ်းစားရမှာပေါ့ကိုယ့်ရဲ့ဝါရောကိုယ့်ရဲ့အနုပညာသက်တမ်းရောကိုယ့်ရဲ့တရုပ်ဆောင်ပုံရောပြိဿလက္ခဏာနှုံးရောတန်သေးရဲ့လားလို့ကိုယ့်ကိုမြဲသုံးသပ်ပါတယ်ဟုတ် if for ရခဲ့ရင်မရခဲ့ရင်ဆိုတာမျိုးလေဘယ်တော့မှမတွေးမိဘူးအမ်ရခဲ့ရင်ဆိုတဲ့ဟာစိတ်ကူးလည်းမရှိခဲ့ဘူးအဲခုနကျွန်တော်ပြောသလိုပေါ့ကျွန်တော်နဲ့တန်တဲ့အချိန်ကြာလို့ရှိရင်ကျွန်တော်ကိုပေးလာလိမ့်မယ် maybe ကျွန်တော်အင်ရှေ့ကမ်းမှာခေါင်းဖြူကြီးနဲ့ကလတ်ပလက်ကလတ်တိုင်းပေါ်မှာထိုင်နေတဲ့အချိန်ကြာမှလည်းရရင်ရမယ်အဲ့လိုမျိုးပေါ့နော်အဲတန်တဲ့အချိန်ကျရင်ရလာမှာလို့ပဲကျွန်တော်တွေးထားတာပေါ့အ
ไอ้ if ตะเกลุဆိုရဲဟာကိုဘတော်မှစိတ်ကူးမယင်မိသေးဘူးဟုတ်အော်ရသွားတဲ့လူတွေအကုန်လုံးကလေအကုန်လုံးAcademy ကနက်ကြီးရယ် Academy ကAcademy ရုပ်ထုမှနက်ကြီးတာမဟုတ် Academy ရဲ့ stage ကိုကနက်ကြီးတာအဲ့ stage ပေါ်မှာရွှေချိုမောင်မယ်တွေကဆာဘာလို့အလူရက်ပြိုင်လဲဆိုတော့ဒီစင်ရဲ့ဘယ်လိုပြောမလဲဟိုဟာကိုယူတာပေါ့နော် energy လို့ခေါ်ရဲပေါ့နော်အဲ့ energy ကိုလာယူတဲ့အတွက်ကြောင့်မလို့အဲဒါရွှေချိုမောင်မယ်လို့ပြောလိုက်တာနဲ့အနုပညာလောက်ကလေးရှိလာတယ်ရလာတယ်လှုပ်လာတယ်ခြံရလာတယ်ဆိုတော့အဟာလေးတွေဒီ fame လေးကိုလာယူတဲ့အတွက်ကြောင့်မလို့ဒါကထိုက်တန်လို့ရကြတဲ့သူတွေကြီးပဲလို့မြင်ပါတယ်ဗျဟုတ်ဟုတ်ကဲ့မြေမဝေဝေးဆိုတဲ့ကားလေးပေါ့နော်မြေမဝေဝေးကအာမိမိမွေးနဲ့ရိုက်ထားတယ်အဲ့ကားလေးကဟိုဒီဇမပဝင်းကျင်လောက်ဆိုပြမယ်နဲ့တူပါတယ်အဲ့ကားလေးကဟိုအဲ့အဲ့ထဲမှာအရန်ချစ်တတ်တဲ့ကိုဆိုင်မင်းကိုလည်းတွေ့ရအောင်ပါပါအရန်အိမ်တော်ရှင်မဟုတ်တော့တဲ့လူပြိုကြီးလုပ်ငန်းရှင်တယောက်အရန်ချစ်တတ်တဲ့ကိုဆိုင်မင်းကိုအားလုံးတွေ့ရအောင်ပါဗျာဟုတ်ကျေးဇူးများတင်ပါတယ်